မင်္ဂလာပါရှင်2020ပြည်နှစ်ဧပြီလ15ရက်နေ့အတွက်မိုးလေဝသနဲ့ဇလမေဒါသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလမေဒါညွှန်ကြားမှုစည်းထနာမှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေပူချိန်များမှာကချင်ပြည်နယ်မှာဧပြီလရဲ့ပုံမှန်ပူချိန်ထက်6ဒီဂရီစင်တီဂရိတ်စကမ်းနယ်ဒေသကြီးအထက်ပိုင်းနဲ့ကရင်ပြည်နယ်တို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်အထိနဲ့ချင်းပြည်နယ်၊စကမ်းတိုင်းဒေသကြီးအောက်ပိုင်း၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်မြောက်ပိုင်း၊တောင်ပိုင်း၊အေရဝတီတိုင်းဒေသကြီး၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာအေပီလာရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးရှမ်းပြည်နယ်အရှေ့ပိုင်းမှာအေပီလာရဲ့ပုံမှန်ပူချိန်ဟာ2ဒီဂရီစင်တီဂရိတ်ညွန်နေခဲ့ကကျန်းတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာအေပီလာရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့နေပူချိန်များမှာ6မြို့မှာ45ဒီဂရီစင်တီဂရိတ်နဲ့မုံရွာမြို့မြင်းမူမြို့မြင်းချံမြို့ညောင်မြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ခံကောမြို့နဲ့ဆင်းမြို့ကျွန်းမြို့တို့မှာ42ဒီဂရီစင်တီဂရိတ်စီလိုဖြစ်ကြပါတယ်။မှတ်သားဖွယ်ရာမိုးရေချိန်များမှာမြင်းမြို့မှာတရသမာ9လက်လက်မှာကော့တောင်းမြို့မှာတရသမာ26လက်မှာနဲ့လိုက်ကောမြို့မှာ37သမာ38လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နဲ့လည်းတနအိခွဲချိန်မိုးလေဝသကြောင့်မှဖမ်းရရှိတဲ့ပုံအရာဗင်္ဂလားဘင်လောမြောက်ပိုင်းမှာတိမ်နေငယ်ဖြစ်တွန်းနေပြီးကပလီဘင်လယ်ပြင်နဲ့ကျန်ဗင်္ဂလားဘင်လောတို့မှာတိမ်တင်တင်ဖြစ်တွန်းနေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်တင်တင်ဖြစ်တွန်းနေပြီးကျန်းနေသားတွေမှာတိမ်နှဲငယ်ဖြစ်တွနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရအိန္ဒိယနိုင်ငံမှမှလာတဲ့လေပြင်းများပေါင်နှံဟာမြန်မာနိုင်ငံမြောက်ပိုင်းဒေသများသို့တိုးဝင်နေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်နှဲငယ်ဖြစ်တွနေပြီးကပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်တို့မှာတိမ်တင်တင်ဖြစ်တွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှဲငယ်မှာအတင်းတင်ရှိပါမယ်။လှိုင်းမြင်မှာမြမကံဝန်တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3မီမှ9မီကန်ရှိနိုင်ပါတယ်။အနက်ပြမနက်ထိခမ်းမန်းချက်အနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးတည်ဆုံးရွာနိုင်ပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော့မှာမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလမေဒါခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
နေပြည်တော်နဲ့ဤတဝိုင်းအတွက်မနက်ပြန်နေတဲ့အထိခန့်မှန်းချက်မှာတိမ်တင်းတင်းဖြစ်တော်မူအမြင့်ဆုံးဘူချိန်မှာ40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရံမမနဲ့ဤတဝိုင်းအတွက်မနက်ပြန်နေတဲ့အထိခန့်မှန်းချက်မှာလည်းတိမ်တင်းတင်းဖြစ်တော်မူအမြင့်ဆုံးဘူချိန်မှာ39ဒီဂရီစင်တီဂရိတ်102ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်မနက်ပြန်နေတဲ့အထိခန့်မှန်းချက်မှာလည်းတိမ်တင်းတင်းဖြစ်တော်မူအမြင့်ဆုံးဘူချိန်မှာ41ဒီဂရီစင်တီဂရိတ်106ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊တနင်္သာရိုင်တိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ကြုံရွာနိုင်ပါတယ်။မိုးကြိုကာလအတွင်းဖြစ်ပေါ်တတ်တဲ့မိုးလေဝသဖြစ်စဉ်များနဲ့ပတ်သက်၍ကြိုတင်သတိပေးနှိုးဆော်ချက်မြန်မာနိုင်ငံရဲ့ရက်မှာမိုးကြိုကာလဖြစ်တဲ့အေပီလမှာမြန်မာနိုင်ငံသို့အနောက်တောင်ဘက်သို့လေမွေရောက်မီကာလအတွင်းလေထုမငြိမ်မသက်မှုများကြောင့်၎င်းနေပူချိန်များတဖြည်းဖြည်းမြင့်တက်လာရမှာအပူပြန်တဲ့ဒိန်များဖြစ်တွင်၍မွန်းလယ်ညနေပိုင်းတို့မှာမိုးဒိန်နာများဖြစ်တွင်ခြင်းကြောင့်၎င်းလေပြင်းများတက်ခတ်ခြင်းလေပြင်းနှင့်အတူထစ်ချုံခြင်းမိုးကြိုးပစ်ခြင်းတည့်စည်းလက်ခြင်းမိုးတိကျခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်လေပြင်းတက်ခတ်ခြင်းမြေပြင်ရေပြင်လေဟာတစ်နာရီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်အကြံပြုချက်တို့ဖြစ်ပါ၍ပြည်သူများအနေဖြင့်မိုးကြိုကာလဖြစ်တဲ့အေပီလမှမြန်မာနိုင်ငံသို့အနောက်တောင်ဘက်သို့လေမွေရောက်မီကာလအတွင်းဖြစ်ပေါ်လာနိုင်တဲ့မိုးလေဝသဖြစ်စဉ်များနဲ့ပတ်သက်၍အထူးဂရုပြုနေထိုင်သွားကြပါရန်ကြိုတင်သတိပေးနှိုးဆော်အပ်ပါတယ်။မြင်းကလင်းသတင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်၈နာရီ22မိနစ်28စက္ကန့်အချိန်မှာမြကြီးနားမြင်းကလင်းစခန်းမှာအနောက်တောင်ဘက်59မိုင်ခန့်ကွာဝေးတယ်။မြန်မာနိုင်ငံပြည်တွင်ကာမိုင်းမြို့ရဲ့အနောက်တောင်ဘက်15မိုင်ခန့်အကွာရောက်လက်တီတို့25.33ဒီဂရီအရှိလောင်ကြီးတို့96.59ဒီဂရီအနက်10ကီလိုမီတာကိုဗဟိုပြု၍အင်အားရစ်တာစကေး3.5ဆင့်ရှိအင်အားနှဲငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါတယ်ရေနှမ်းမြေအခြေအနေသတင်းအယောင်ရီမြေဟာဒီကနေ့မြန်မာစံတော်ချိန်စနေ30နာရီချိန်တက်တာချက်အရမန္တလေးမြို့မှာ306စင်တီမီတာသို့ရောက်ရှိနေပါတယ်။အဆိုပါမြေဟာလက်ရှိရေမှန်းအထက်ပေးဝက်ခန့်မြစ်တက်လာနိုင်တော်လဲနောက်10ရက်အတွင်းရင်းမြို့ရဲ့ရင်းနှဲသတိပေးမှန်360စင်တီမီတာအောက်မှာဆက်လက်တည်ရှိနိုင်ပါတယ်ရှင်။